အေလိုက်ဂျွန်နီနာမှာယခုအချိန်နဲ့ဘော်ဒူဖဖဒုက္ခသည်စခန်းကလေမလေးရှားနိုင်ငံကိုသွားမယ်ဘင်ဂါလီ38ဦးပါတဲ့လေတစီကိုနှမရီတက်ကဖမ်းဆီးရမိခဲ့ပြီးရနာမှာတိုင်းဒေသကြီးအစိုးရသောအနန်ကနေရဲကိုပြန်လည်ပို့ဆောင်ပေးခဲ့တယ်လို့သိရပါတယ်။ဘိမ်းမျိုးရဲ့အနောက်မြောက်ဘက်48မိုင်ကွာဘိမ်းကျွန်းစု၏ပင်မှာဘင်ဂါလီများတင်ဆောင်လာတဲ့လေတစီဟာတင်ဒါကြီးကျွန်းဘက်ကိုမောင်းနေရလို့ရေလောက်သားတွေရဲ့သတင်းပေးပို့ချက်အရငွေဘာလာ29ရင်းကနှမရီတက်မှတွားရောက်ဆစ်ဆီးခဲ့တယ်လို့သိရပါတယ်။ ပင်သာရီတက်စကန်ထာနာချုပ်ကဗိုလ်မှုပြေဆောင်အောင်ဦးစီးတဲ့စစ်ရဲရင်အမှန်958မှာပင်လယ်ပြင်တွင်ကင်းလှည့်တာဝန်ထမ်းဆောင်နေချင်းပင်ဂါလီလေတစီအားတွေ့ရှိလိုက်တယ်လို့သတင်းရ။တရင်သာီကျူးရဲ့အနောင်မြတ်ဖက်ကိုတွားရောက်ရှာဖွေခဲ့တာပဲဖြစ်ပါတယ်။ဖြစ်စဉ်ကိုလိုက်ပါဆောင်ရွက်ပေးနေတဲ့အဖွဲ့ရဲ့တာဝန်ရှိသူတို့ကပတ်စံနေဆိုပြီးတော့အလေတစီဝယ်လိုက်တယ်။မလေးရှားနိုင်ငံမှာအလုအက္ကန်ရမလားဆိုပြီးထွက်လာကြကလေကိုကိုယ်တိုင်းမောင်းလာကြတယ်လို့သိရကြောင်းပြောပြပါပါတယ်။ အမရိကရဲ buscar, amen, er, ့တောင်ဝင်းစုတူတွေကပင်လယ်ပြင်တွင်ကအားဖမ်းလီတွေကိုဘင်ဂါလီတွေကိုတွေးရင်ချက်ချင်းကြောင်းကြဖို့မှားရပြီးအခုလဲတင်္ဂါတွေကတွေးလို့လမ်းကြောင်းကြတာဖြစ်ပြီးတော့တွားရောက်စစ်ဆေးတဲ့အခါမှာတောက်တုံးရင်ပြက်လက်နေပြီးတော့နီးတဲ့ကျွန်းကိုကတ်လာလာလို့သိရကြောင်းပြောပါရစေ။လေပေါ်မှာဘင်ဂါလီလူမျိုးမျိုးသား19ဦး၊မြို့သမီး71ဦး၊ရောက်ကြလီမိန်းကလေး5ဦးစီစုစုပေါင်း38ဦးတင်ဆောင်ထားတဲ့လေတစ်စီးကိုဖမ်းဆီးရမိခဲ့တယ်လို့သိရပါပါတယ်။